နာရိုနှစ်2093ခုနှစ်ကစုံရပြိနှစ်2010ပြည်နှစ်4လပိုင်း28ရက်နေ့ညခြေစူတော်ရှင်အေက္ခမဟာပန္တိတ္တမိုးကုတ်ဆရာတော်ဖျားကြီးဤတရားဌာနမန္တလေးတိုင်းမိုးကုတ်မြို့ ပေါင်းတော်ဦးမြတ်စွာဘုရားဝင်းအတွင်းရှိမဏိရရဏခမဓမ္မပုဇဏိယနောဌာန၌မူကုန်မျိုးနေသောဂောဇကံတွင်တရင်သောနေထိုင်တော်မူကြကုန်သောဘုရားအမှုရှိသောတံဃာတော်အရှင်သူမြတ်အပေါင်းတို့အားဥထိန်ပန်ဆင်လျက် တရားပွဲတော်ဖြစ်မြောက်ยีအကျိုးတော်ဆောင်အဖွဲများဖြစ်ကြသောဓမ္မမင်္ဂလာတရားအလို့တော်အဖွဲသာသနာနုကဟဆွန်လောင်းအသိနှင့်တကားမုဂုံမျိုးနေသူနေသားအပေါင်းတို့မှ ਸੁ ပေါင်းဆင်ရင်ကျင့်ပပြုလောက်အပ်သောကဆုံ laş ပြိဘုရားနေ ဘုရားဓမ္မတန်ခဘူဇော်ပွဲဓမ္မဘူဇဏိယအခါကာလပထမညာဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောနဖက်သောမိဘများဖြစ်ကြသောမန္တလေးမြို့နေဟုကျော်စိန်တော်ခင်သောမကုံမြို့အောင်နိုင်ရဤဥဘုံဤတော်လာကျူမွေးတို့အာအမှုထား၍ ရန်ကုန်မြို့စော်ဘကြီးကုံနေကိုတင်မျိုးအောင်မတ်ပွင့်ကျူမွေးသာမောင်တော်ထက်အောင်သမိမတ်ခေဆုยีမိသားစုလိုမှလူရန်ပြုတ်လောက်အပ်သောဓမ္မပုဇဏိယအခါကာလသမယ၌ဒေယရောနာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်အီချမ်းသာခြင်းကိုယ်ဤကြမ်းမှခြင်းပြည်စုံစွာနှင့် ဥစင်တို့ဟောပြောပြတတ်မဲ့သစ္စာတရားများကိုနားလင်းနားနိုင်ကြပါစီနားရတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆတ်သိမ့်အောင်ကျင့်ကြံကြိုးကောပွားများအားထုတ်နိုင်ကြပါစီလို့ရှေးဥစွာမြစ်တာပိုဒ်ပြလိုက်ပါတယ်နော် ติสสารเตยยတော်တို့ကိုဟောကြားရ၌ติสสาร၄ပါးမြတ်တရားတော်တို့ကိုเสยํกูตยํบุญญันတော်မြှင့်กูတော်တိုင်อชวิน่ทูทวินติเมออมเณรหมูภีตัตตวาเวณียาอภ้องတို့อาติสสารเยอีอมยัยศีတော်တို့ကိုไตจ้วยတော်မူเวทะတော်มหากรุณาโรရှင် ဘုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ဤစုတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သော တမ္မံတရားတော်မြတ်တို့ဤဂုံတော်ကျ िस ုတော်ရသော်ဗျာရှင်ကိုယ်တော်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း953ခုနှစ်တိုင်တိုင်အဒွန့်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃတော်မြတ်အပေါင်းတို့ဤ ဘုံတော်ကျေးဇူးတော်နှင့်တကားဥစဉ်အားဤသာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကျသိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လေဟောပြောညွှန်ပြတတ်နိုင်အောင်ဤပေလံပြတွင်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါးတို့ ကိ <laughs> <laughs> ုယ်တော်အနိမ့်စားရောက်သွားကြပြီဖြစ်တော်မွေသဖခင်ခြေစူးရှင်နစ်မွေသမိခင်ခြေစူးရှင်ကြီးတို့ဤဂုံခြေစူးဆရာသခင်ဖြစ်တော်မူသောခြေစူးတော်အရှင်အေက္ခမဟာပ ണ്ഡി တာမိုးကုတ်ဆရာတော်ဘုရားကြီးဤတိလဂုံတမာဓိဂုံပညာဂုံတို့အားပူဇော်တော်အားဖြင့်လကောင် ကျေစုဆတ်သောအခြင်း၎င်းဦးဇင်းကြီးမြတ်မောက်တို့ကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေစုဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါလေ။ကဲအားလုံးဒီနေ့ဦးဇင်းတို့မဟုတ်မျိုးအတွက်ပေါ့လေထူးထူးခြားခြား ກະສົມラພີဆ like ိုတော့ဗုဒ္ဓနေຕາດနာ რო နေဗုဒ္ဓနေລະເປຍລຸຍໄດ້ຕາດနာ რო နေລຸລະເປຍລຸຍດີນີ້2553ຄູນີ້ຕິນຕິນປີ້ຕົວກેບາດຕະນີ້ອ້າພິ່ນສູ່ຍິງອູ້ຊົນທໍລະກອງໂກກວຍຊີກັດຫນີແດ່ဗုດ္ဓရှင်ດໍພະຍາ hari tatta loka ji de ka ni prai nibban san wan do mu twa ka da 2553 nit pi twa bi ma na phyan so yin ta dana nit san ta yet a ni ne 2594 nit khyi ko sat tin ma do no a lo ta dana do nit lo byo yin go ma ma la ဘုရားနေဆိုတော့ဘုရားရှင်တော်ဖုရားဘောဓိပင်နဲ့ရွှေပလင်ပေါ်မှာကစုံลับဤနေ့มาပဲဖုရားအဖြစ်အောင်တော်မူပါတယ်အဲ့တော့ဒီ2553ကပရိနိဗ္ဗာန်စံတဲ့နေ့ကစတင်ပြီးတော့ရေတွက်ထားတာဖုရားဖြစ်တော်မူတဲ့နေ့ကနေစပြီးရေတွက်ရင်2058နေ့ တင်းတင် awa, no? e းပြည့်ခဲ e ့ပြီ45ဝါထက်ပေါင်းမယ်เนาะအဲ့တော့ဒါသာသနာခရီ so းကြီးစတင်ခဲ့တာသာသနာခရီးအစကပြောရင်2546နှစ်တင်းတင်းပြည e ့ um ်ပ oh ြီမနေ့ပြန်ဆိုရင်2546ခုနှစ်ခရီးကိုခရီးဆက်တော့မကြခင်2550ပြည့်နှစ်တည်းလာတော့မယ်အဲ့တော့ဒီနေ့မိုးကုံးမျိုးတော်အတွက်ရတနာမေပြီပြီ ဥဇင်းတို့တက်တာ၄နှစ်လောက်ပဲရှိပါသေးတယ်။တိုးတော့ဘုဂုံမျိုးသူမျိုးသားတွေရဲ့အာလုံးဝိုင်းဝန်းကြိုးစားအထောက်မှုနဲ့ဥဇင်းတို့အမတန်မျော်လင့်ခဲ့တဲ့ဗုဒ္ဓဓမ္မသံဃာပူဇော်ပွဲကြီးကိုတညီတညော့ထဲပေါ့လေဒီနေ့ကုံမလေးတို့လာရောက်ရှောက်ထားခြင်းနဲ့ကြည်ရင်းဒီပွဲကြီးကျင်းပကြတာ ခေါန်တော်ဦးမြတ်သောဖရာဂောဘကအဖွဲမြတ်စေတနာလူမှုကူညီရေးအသင်းတက်က္ကသူပညာရေးထောက်ပံ့ကူညီမှုအသင်းပါရမီနာမှုကူညီရေးအသင်းမဟာသတ္ထပညာဒါနအသင်းဓမ္မမင်္ဂလာတရားအလှူတော်အသင်းဒါနနာနှုတ်ကဟဆွမ်းလောင်းအသင်းမိမိတို့ယုံကြည်ရာယုံကြည်ရာသက်ဆိုင်ရာသက်ဆိုင်ရာ၄၄အသည့်အသည့်ရွယ်ဆောင်နေကြတဲ့အသင်းနေအားလုံးစု ညီညွတ်မှုအင်းအားမြို့သူမြို့သားတွေကတခဲနဲ့ဝိုင်းဝန်းကိုယ်ညီစောင့်ရှောက်ပြီးတော့တစ်မျိုးလုံးကတညီတညွတ်เทーငါတို့အောင်မြင်စွာပူဇော်နိုင်တဲ့နေဆိုရင်မှားမလားမှားပါဘူးခင်ဗျအလွန်ဥစဉ်တို့ဝမ်းမြောက်ပါတယ်စိတ်ထဲမှာလည်းကြည်နူးပါတယ်ဥစဉ်ယုံကြည်ပါတယ်မဂုဏ်မြို့ဟာဗရမျာယရဏာ တို့ခင်အောင်ယာမြေပါယထာနာသုံးပါးဘုံမှာအမှန်တန်ဖိုးထားကြရဲ့မြို့ပါအဲ့တ <laughs> ော့တန်ဖိုးထားတဲ့နေရာမှာမှန်ကန်သောတန်ဖိုးထားခြင်းကိုအရင်ကြကြစနစ်တကျအစ်အမှန်တန်ဖိုးထားသည်ထက်တန်ဖိုးထားနိုင်လာရင်ပို့ပြီးတော့တန်ဖိုးမရှိဘူးလားရှိပါတယ်ဘာ။အေး ကျင်းကဖះပန်းမညို့ဘူးဘာဖြစ်လို့ကြောက်ရအောင်လို့မှားတယ်ဟုတ်ကဲ့လားအိမ်မှာပန်းအညို့မခံဘူးလက်တိတ်လွန်းလို့မှားတယ်ဖះပန်းထိုးတာဖះကိုပူဇော်ခြင်းလို့ဘာလို့ပူဇော်ခြင်းနဲ့ဂျေဇုရှင်မို့လို့သေချာလို့ဘာလို့ပူဇော်ရမှာလဲ ဘုတော်မေတ္တရဏအဉ္ညာတ္ထိဘုဒ္ဓံတရဏံခိစ္ဆာမိဘုဒ္ဓံပူဇိမိမေဘုရားတပည့်တော်တဲ့ဘုဒ္ဓသစ္စာ၄ပါးမြတ်တရားကိုပိုင်ချထင်ထင်သိမြင်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအဉ္ညာမတစ်ပါးနတ္ထိကိုးွယ်เสียရှင် ဘုဒ္ဓံသရဏံဂစ္ဆာမိအယ်ဒီသစ္စာ၄ပါးမြတ်တရားကိ न न ုပိုင်းခြားထေရင်သိမြင်၍အများသိမြင်အောင်ဟောပြောဆုံးမတော်မူတတ်သောဘုရားရှင်ကိုရုဏ်ျာကြီးအာသရဏံကိုးွယ်ရာအစင်မှန်ဟူ၍ဂစ္ဆာမိစိက္ခပာဤဘုဒ္ဓံပူဇေမိအယ်ဒီမိမိကိုးွယ်စိက္ခတော်ဘုရားအားပူဇော်ပါဤတို့အပိုင်းနဲ့သူရှင်နော် ဖះရောဘာလို့ကူး क्वे ရသလဲဖះမှာတပါးကူး क्वे ရဘာလို့မရှိသလဲဗုဒ္ဓောမင်းတရဏအင်ညာဏ္တိငါတို့မှာတရဏကို क्वे ရဟဗုဒ္ဓဖះမှာလွယ်၍ဟင်ကို क्वे ရဇာမရှိဘာလို့မရှိသလဲဆိုတော့လောကအမှန်တရားကိုသိတာဘယ်どうလဲမရှိပါဘူးခပါဟောလောကအမှန်တရားအရိယသစ္စာ တတဝအာလုံရဲ့ဆင်းရဲဒုက္ခအပေါင်းကလွံ့မြောက်ရလွံ့မြောက်ကြောင်းလမ်းကောင်းအမှန်ကိုသိတော်မူသောလောကဤတသုဓိသောပုဂ္ဂိုလ်ဟာဘုရားဒါကြောင့်မို့အញ្ញာဏတ္တိဘုရားကလွယ်ပြီးကိုးကွယ်စရာရှိရှိဗုဒ္ဓံသရဏံဂစ္ဆာမိအဲ့ဒီတသုဓိသောဘုရားကိုကိုးကွယ်ရအမှန်ဟူ၍သိက္ခာပါဤဘာကြောင့်လို့ တို့သိထားတဲ့အရိယာသစ္စာတရားတွေကိုဒီနေ့သတော်ကောင်းတို့ဥစဉ်တို့သိအောင်တတ္တဝအများအတွက်ပြန်လေဟောပြောလမ်းညွန်ခဲ့ခြင်းရှိမှရှိအဲ့ဒါဟောကြောင့်မို့ကိုကိုွယ်ရာဟုွင့်စီကပ်ပါဤကို့အတွက်မပြောခဲ့ရင်လည်းမထွက်เสียမှရှိဘယ်ဟင်တို့ဟာသူသိပြီကိုသိအောင်မပြောရင်ကိုကိုွယ်ဇာလိုသေးလားလိုတော့ပါဘုရားရှင်းလား สกลองค์ใดสกลองค์ใดเนี่ยอนัตตาอดิเทพย์ကိုติဖို့လိုတယ်เนาะဘုရားဘာသာ뇌တွင်ဤบรมเมตตานဉာဏ်ณที่พญาก็บาลุพญาไม่ล่วยอยู่โกโกย่าไม่ใช่บาลุโกโกย่าไม่ใช่หรอกแหละโลกมาโลกဤอมันตยาทิศาကိုติด่าพญาติสู่แล้วสิだจังพญามาล่วยบีโกโกย่าพญาကို โกกွယ်บาอี้โซ่ตีรา่มันเนตูตีถ้าราก็อุซินโดตรองกองโดด้วยเปญมาปโยเกยมาซ้องมาเกยแลนมญွန်เกยตูโกซีกัดโกกွယ်เสียไม่รู้หรุญินเหรออะรี่แลนญอนดอมูโซมมาดอมูดอพะยาရှင်โกดอเมียจีมို့ลุโดกะโกกွယ်ยาหู่ยซีกัดบาอี้ญินเหรอเออตูเย ဘုရ <lad> ာ Lust းဤလမ် <CR COR RE AS> းညွန်မှု ਨੇ တုခုဦးဇင်းတို့ကြည်စားဒီတနေ့နဲ့နဲ့ပြောင်းလဲသွားလိုက်တာနေစဉ်အာယုံဆုံးဆွမ်းလောင်းအတင်းကနေပြီးတော့ဆွမ်းလောင်းရတဲ့ဒါနအမှုတွေရောမပြည့်ပါဘူးလားပြည့်ပါဘူးတစ်မျိုးလုံးတစ်မျိုးလုံးတက်တက်ကြွကြွဒီနေ့ကဆုံလာပြေဘုရားနဲ့ဥပုသောင်းကြပါဦးဇင်းတနိုင်ငံလုံးကိုနှိုးဆော်ထားတယ်နော်သတင်းစာတွေကနေကောဦးဇင်းရဲ့အကျိုးဆောင်ကပ္ပိယဒါနနုခအဖွဲတွေကော အကုန်းလုံးတနိုင်ကန်လုံးကိုလှဲ့ပြီးတော့ဦးဇင်းတို့ကြွေးကြော်ထားတယ်။ဥပိုလ်ဆောင်ကြပါရှစ်ပါးသီလစောင့်ထင်းခြင်းဖြင့်ဗုဒ္ဓကိုပူဇော်ကြစို့ဟော။ဘုရားကိုပူဇော်တဲ့ဘုရားအကြိုက်ဆုံးပူဇော်နည်းဟာသူဆုံးမထားတဲ့လမ်းစဉ်အတိုင်းကြင်ကြံအားထုတ်၍ပူဇော်ခြင်းလောက်ဘုရားနှိမ့်သက်တဲ့ပူဇော်ခြင်းဖြစ်ပါ့။ရှင်း။ရှင်း။ဒီတော့ဗုဒ္ဓဘာသာဝင်တိုင်းဟာ มิมิโรยะปรณาณอาจะสงส์กိสสตะขุอเนเนสิ้นซันเนาะบากิสสปรณาณกิสสปัฏฐานะกิสสเนาะบาลุปรณาณกิสสပြောလေทุแทอเยจีดาพุทธะนี่มาพุทธะโหงารุปูโซนายอองชูซาเมเบลูปูโซมะเลเอ้อะกุ ဆွမ်းလောင်းပွဲကြီးတွေတန်္ကာကိုဆွမ်းလောင်းခြင်းနဲ့တန်္ကာကိုပူဇော်တယ်ဟင်အခုတရားဓမ္မတွေ나ကြားခြင်းဖြင့်တရားကိုပူဇော်တယ်ဟုတ်ကဲ့လားတခါဗုဒ္ဓကိုဗုဒ္ဓဟောကြားတော်မူသောတရားတော်များရွတ်ဖတ်ပူဇော်ခြင်းဖြင့်ပူဇော်တယ်ရှင်ပါသီလစောင့်ထင်းခြင်းဖြင့်ပူဇော်တယ်ဒါတစ်မျိုးလုံးထူးထူးခြားခြားလုပ်နိုင်ခဲ့ပြီဒီလောက်နဲ့တင့်တယ်မို့လား ခိုးတော့ရှိတယ်เนาะဒီနှစ်အထူးစင်စင်เจเจလုပ်နိုင်တယ်နာနောင်နှစ်ကိုစတိတ်ရှိုးလေးထည့်လိုက်အောင်မယ်အငိမ့်လေးထည့်လိုက်အောင်မယ်မလုပ်မိပါစေနဲ့ကဆုံလာပြီကိုတော့အထူးပဲမြင့်တရာရောက်ခံပါတယ်เนาะတီလခံယူဆောက်တည်ခြင်းမှတစ်ပါးတခြားပူဇော်ပွဲများမထည့်မိအောင်တားစဉ်မြေးဆက်တတိပြေးခဲ့ကြကြဆက်မှာခိုးကဖရာပူဇော်ပွဲဖရာပူဇော်ပွဲဆိုပြီးတော့ ป่วยหลบพี่ด้วได้ด้วยพยาสิไม่อยากมาเนาะทีนี้กระส่งลาพี่นี่อ่ะတော့ဖြင့်อทุกิยุใส่ให้มั้ยนี่หอกล่ะครับだဖြင့်อารงนี้ฮะอุซนโตตัวของนูด้วยทูจ้าได้ปูโซไว้ทูจ้าได้เนี่ยหลูပြောยังไม่อยากหรอไม่อยากครับเฮ้ไอ้ไอ้ไตม์แม้เสร็จแล้วพี่อศีลากองนี่โกดีแท้ดีกองเนี่ยอศีลศีลนี่เนี่ยปูโซนายอองจู้ซ้าจายังไม่กองล่ะ ဒါတဏ <inaudible> ္ဍာန်ကလုံ <conclusions> းဖြစ်အောင်ဦးဇင်းတို့ကကြိုးစားရမှာเนาะအခုဒါမိုးကုံးမျိုးကိုစတင်ပြီးတော့ဒါကိုလက်လက်မိရဒီမှာလဲအကောင့်ထည့်ပေါ်ပေးကြမယ်ကွန်မွန်လေးတို့เนาะကိုကိုဦးတို့ဟိုးဘကအင်းဓမ္မမင်္ဂလာအသိဉာဏ်အဖွဲ့စည်းအ तीती တွေရှိနေလို့ဒါဦးဇင်းတို့အကောင့်ထည့်ပေါ်နိုင်တာเนาะအဲ့တော့မြို့လူမျိုးသားတွေလည်းအားလုံးဘာသာတရားပေါ်မှာမြတ်နိုးတဲ့စိတ်တွေကြောင့်အကောင့်ထည့်ပေါ်နိုင်ခဲ့ပြီ တမျိုးရဲနဲ့တင့်တိန်နေလို့မရဘူးတဏ္ဍိုင်ကံလို့အမျိုးသားရေး darwin တရထားပြီးတော့ကိုကဆုန်လာပြိနေဗုဒ္ဓားနေကိုပူဇော်ဖို့တင့်ပူဇော်တော့မန္တလေးမြို့မဟာဘောရီဘင်ကြီးမှာနေ့စဉ်ဦးဇင်းတို့လေ့လာခဲ့ပါတယ်ပူဇော်ပွဲနိုင်ပန်စေကြီးတွေလှုပ်ကြတယ်နောက်ပြီးတော့ပျော်ပွဲရှင်ပွဲတွေလှုပ်ကြတယ်ဒါရကဆုန်ချောင်းရည်သွန်းတဲ့ရည်တွေဝိုင်းလောင်းကြပြီးတော့ပျော်ပွဲရှင်ပွဲလို့ပြန် สรอดาบุทธะอาพอมตะเก้สิมันเนี่ย so ปูโซจีนမျိ oh, <yeah. S 1> hey, ု hey, းမဟုတ်ပါဘူးမဟုတ်ခဲ့အခုဒီနေ့တို့โมโกမျိုးကလှုပ်ဆောင်လိုက်တဲ့ปูโซဘွဲကတော့ဖြင့်အထူးစင်เจပါလေတပါသောกิเลสအយ៉ាងนี่ป๋าล่ะမပါပါဘူးเอ๊ะဒါเจ้าดาโมโกမျိုးသူမျိုးသားอารုံတို့ဤอ่องเว้ยဆိုရင်มามล่ะမပါပါဘူးเอ๊ะกล่าวบี้เอ้อဥเซนတို့ตรอกาวတို့ดูเรย ยะนี่พระရှင်โกรหมญาជីอิพุทธะณีมาอุเซ็งก็แลตัวรองของတို့อ่อประมาณเจซูสัดผู้อสีสินตะမျိုးเปียงหะบะโลเปียงหะละเลยสร่ออุเซ็งฮ้อหนีแก่ดากอปะดันปาลีดอพระရှင်เนี่ยตะกว่าจွตั้นวนตวาจะได้ยะหันนาอศีมญาជីดิมหาทาวกะជីดิเอกทาวกะជីดิเย่ ကျွတန်းဝင်ရချင်းအကြောင်းရင်းအထုပ်ပတ်တိတွေကိုဟောနေတာအခုဟောလဲဆာကသီရိအပါရံသီရိအပါရမမဟာပါဇာပတိဂောရမီအာလုံတည်အောင်ပြောရင်မိရွေးတော်ဂောရမီကြီးအကြောင်းဗိမ့်မျိုးမှဟောခဲ့တယ်အဲဒီကနေကြိုက်ထုံမျိုးမှပညာအရာဧတရေယခေမာသီရိအကြောင်းအာသထုံမျိုးရောက်တော့ တကောအရာမှာဣတတဲ့အထူးဂျုံဆုံးဖြစ်တဲ့ဥပလောဥပလဝန္နာအကြောင်းအာမနေ့ကတချီလေးမျိုးမှာကိသာဂောဓမီအကြောင်းဒီလိုပေါ့လေအဲဂုံတလကေတိအကြောင်းဟောခဲ့တယ်ဒီနေ့အလဲကြတာဂုံတလကေတိဆိုတာကတို့ဘုရားသာသနာတော်မှာခိဗ္ဗဗိညာလင်မြန်တဲ့အဘိညာဉ်ရှိတဲ့ယာဣတတဲ့ တချီလေးမျိုးမှာနှစ်ပုတ်ဟောခဲ့ပါတယ်တစ်ပုတ်ကဗရာစာယီဗရာစာယီကဝီနီးဆောင်အရာဣတရေဒီနေ့အလဲကြတာကကိတာဂောဓမီခေါင်းပါသောသင်္ကန်းကိုဆောင်းတဲ့နေရာဣတရေတို့တော်ဒီနေ့အဲ့ဒါမဟောတော့ပါဘူးမနေ့ပြန်มาဟောဒီနေ့ဗာလိပြောမလဲခ ूण ကအစီအစဉ်ပြောင်းပြီးချက်ချင်းစာကြည့်တယ်မပြီးခဲ့ဘူးနော် ဘုရားနေမှာဘုရားကိုပူဇော်တဲ့အကြောင်းပဲပြောရရင်ကောင်းမယ်ဆိုပြီးတော့ဗုဒ္ဓဝင်နေရှားပြီးတော့ဖတ်လိုက်တဲ့အခါပါလာတဲ့စာအုပ်နဲ့ဖတ်နိုင်တဲ့အချိန်နဲ့ကြည့်လိုက်တော့အပါရန်ပါဠိတော်နောက်ပိုင်းဘုရားဤသရိယခြင်းဇင်နေကိုရေးထားတာတော့တွေ့တယ်အဲ့ဒါတွေကိုနောက်ပိုင်းမှာဦးဇင်းတို့စနစ်တကျပြန်လဲစီစစ်ပြီးတော့បိုင်းချာဟောပေးဖို့ဒီနေ့အကျန်ရ โดยตอนนี้တော့ပူဇော်ယုံတက်တက်ပဲကောင်းတို့အရายလေးတွေထုံနှုပ်ပြီးဟောပြမယ်လို့ဦးဇင်းတို့ဒီလိုရည်ရွယ်တယ်เนาะဘာဖြစ်လို့လဲဆိုတော့အပြေဝစာជីချိန်မရခဲ့ဦးဇင်းမှာလဲမနေ့ကတာချီလေးမြို့ကလာတဲ့အခါရန်ကုန်ကနေတာချီလေးသွားတော့လေးရင်၄နေလောက်စီးရတယ်ကောင်းကျင်ဘုံမှာဘယ်လိုဖြစ်တယ်မသိဘူး နော်လေရင်ကြီးတုံခါပြီးတော့တလန်းလုံးအမှန်တမ်းမှဆိုးဝါးစွာလိုက်ပါသွားရတဲ့အတွက်ရန်တာချီလေးရောက်တော့လဲလူမဟုတ်ချင်တော့ကိုတာချီလေးကနေမန္တလေးကိုလာပြန်တော့လဲကြိုင်းတုံတစ်ခေါက်ဟဲဟူတစ်ခေါက် မန္တလေးတစ်ခေါက်၃00ဆင်းပါတယ်ဆင်းတိုင်းဆင်းတိုင်းလူတွေကို gain ရိုက်လိုက်တဲ့တိုင်းမဲ့အုံဒိုင်ကွန်းနဲ့ချပြီးတော့လမ်းပေါ်မှာလှိုင်းနေထန်ပြီးလမ်းနေကြမ်းနေတဲ့အပေါ်မှာကတရားလမ်းမရှိဘူးထင်ပါတယ်နော်။ကောင်းခင်ပေါ်မှာလမ်းကြမ်းနေတဲ့အတွက်အတော်ပင်ပန်းလာတယ်မနေ့ကမလှုံနိုင်ဘူး။အဲ့တော့အခုဒီရောက်တော့လေဦးဇင်တို့အခမ်းအနားဒီအစီအစဉ်လေးနဲ့လှုံရင်း gain ရဲ့လူဒါဆင်ခြေလဲတာပေါ့လေတော့မြန်မာပြည်ပြည်အဲ့တော့လူမလှုံနိုင်တဲ့အတွက် saw อภิสสมะผัดเขยเอาปูซอเจนเนี่ยเอออารုံးโกปูซอไถ่แต่อาจารย์เล่นี่ปอลื่นอองเนาะอุเซ็งอัดຫນိုင်ຊົງ조사ပြီးຂໍໄປແມ່เนาะเออဒီနေ့ဗုဒ္ဓနေဗုဒ္ဓရှင်တော်ဘုရားဤတပ်ဖြင့်ညွတ်ညာကိုအလိုလိုရတာလားဘုရားတူတပါးကໄປလို့ရတာလားဘုရားရချင်းလို့ရသွားတာလား ပဲလောက်ရဗျာဟမ်ဖះះဖြစ်နိုင်အောင်ຈင့်ຈັນອ້າທົກເຂລຸບາລောက်ຈင့်ແຫຍລະເລຕິນໄຂແນດັ່ງເຂນາໄລ່ບໍ່ເຂົ້າຮູ້ສໍານວ່າເ퇴ຈະເນາອဲ့ດີມາພຸດທະດຣສຣິຍພະຍາຊິນໂນຍແຈຈင့်ຊິ ပါလေပါလေပါလေသိအောင်သိအောင်ဒီနေ့ဥစင်းတို့သူတော်ကောင်းတို့အခုကြားနာနေရတဲ့မှတ်သားသိရှိနေရတဲ့သူတော်ကောင်းတို့မှာခန္ဓာဘယ်နှပါးရှိတော့ခန္ဓာ၅ပါးမြည်ရလားမမြည်ဘူးလားမြည်ရပါဘူးခန္ဓာမှန်ရင်ဘာသစ္စာရောဂါသစ္စာပါဗျာသိတဲ့ဉာဏ်ကဘေကသစ္စာဘေကသစ္စာလာရင်လောဘဒေါသဘောဟာတဏ္ဍာမနာဒိဋ္ဌိလာဦးမလားမလာပါဘူးဗျာသေဒါက नौ खन्ना म လာราကပြေောတာတစ္ဆာပါဗျာလ <न> ွယ်လိုက်တာနော်ပြောလိုက်ကြဆူလိုက်ကြလွယ်လိုက်တာဖះကဟော်ရီဒုက္ခတစ္ဆာလေးတလုံးကိုဒုက္ခတစ္ဆာပါလို့ပိုင်းချទីဖို့အဲ့ဒီទីတဲ့အတိုင်းဦးဇင်းတို့တို့တော်ကောင်းတို့အခုလို့ပြောနိုင်ဖို့သူကျင့်ခဲ့ရတာ အဲ့ဒီ theme မှာပါရမီ10ပါးအပြား30ဒီလိုမပြောဘူးလားမပြောပါဘူးပါရမီ10ပါးမှာဒါနာပါရမီလေးပဲကြည့်အောင်ဘာပါရမီဒါနာပါရမီပါဒါနာမှာကြောင့်ဒါနာပါရမီဒါနာဥပပါရမီဒါနာ ਪਰ မထပါရမီ30မရှိဘူးလားမရှိပါဘူးခင်ဗျဒါနာဆိုတာစွန့်လွတ်တာဒါနာဆိုပါတော့ ကြည်ကျမြင့်မြတ်လို့သူဟာစွန့်လွတ်နိုင်စွာရှာအဲ့တော့ဘုရားရိုးရိုးပြုခဲ့တဲ့ဒါနခြင်းကိုဘုရားဟာအလောင်းတော်ပြောခဲ့တဲ့ဇာတ်၊တိဝိမင်းကြီးပြောခဲ့တဲ့ဇာတ်ကိုဦးဇင်းတို့နားထောင်ကြရအောင်သူဘဝများစွာလှူခဲ့တယ်လှူတဲ့နေရာမှာတဲ့ အဆင်းအမြဲတို့စီအလူလာခံမဲ့တို့စီလာတောင်းမဲ့ပုဂ္ဂိုလ်အလူခံပုဂ္ဂိုလ်ဆိုတာတမ္မနာဗျမနာမြင့်မြတ်တဲ့ပုဂ္ဂိုလ်တောင်းတတဲ့လူခံတာမတူဘူးเนาะလာတောင်းမဲ့ဖုံတောင်းအိယာဇကဒွန်းစန္ဒ္ဒသုဘရာဇာအဲ့ဒီတောင်းစားမဲ့တောင်းမဲ့လူတွေကအလူခံမဲ့ပုဂ္ဂိုလ်တွေကသူအမြဲမျော်လင့်နေတာတဲ့မတောင်းပါကိုစိုးနေ တို့ကတော့တို့ကတော့တောင်းမှာကိုကြောက်ခူသာသနာနှုတ်ခဟအဖွဲတောင်းနာမည်ပြောင်းထားတယ်လူလူဘာလူလူကြားဓမ္မနှုတ်ခဟဇူလားပြောပါလေကိုမွန်လေးရပြီတို့လို့လဲနာမည်တွေပြက်လ่ะပြီးကြ အဲ့ရပြီတော့လည်းဖြစ်စီခြင်းကိုက <laughs> ြိုးစားတာဗျာတဲ့ဟော်ရီပွဲကြီးဖြစ်ဖို့ကိုတော့တော်လိုက်ကြိုးစားခဲ့ရတယ်တဲ့အဲ့ဒါတ भी တော့နံမဲတွင်သွားတယ်ဘာတွင်သွားတော့ကပြောစမ်းဆိုတော့ဓာမြနှုတ်ကဟဖြစ်သွားတယ်အဲ့ဒါလို့ပြောကြတယ်အရှင်ဗျာတဲ့မတက်နိုင်ဘူးတဲ့ဖြစ်အောင်လုပ်လိုက်ရတာတဲ့ဆိုတော့ဒါအလှူခံအသိကြီးရသူတော်ကောင်းတို့ကိုဓာမြလာတိုက်တာလား ကောင်းမှုဖြစ်အောင်ရွှေဆောင်ပေးတာလားကောင်းမှုဖြစ်အောင်ရွှေဆောင်ပေးတာပါဘုရားစဉ်းစားနော်အခုခေတ်မှာဦးဇင်းတို့အများကြီးစဉ်းစားရတယ်တို့မှကံမွေးညံမွေးတွေစုနေတာဆိုတော့နော်ကံကလည်းဝင်ပါပါဘုရားညံကလည်းဝင်ပါပါမွေးလုံးလို့ဒီမှာဥတုမင်္ဂလာဆိုရင်ငါပွားကြီးဖြစ် โหาแลม้าเลยกว่าถ้าแลม้าเลยกว่าดีโหล่กว่าเปล่าเปล่าอะครึกจี้อ่ะลောบดอทมอหะอ้าจี้ได้คิดผิดนี่หรอเนาะแกมทันเสียจีนเลยแกมทันเตียโหมะเง่ไปเนี่ยทูจ้ายินปียองา่แบปายินปียองา่หลูติยินปียอဆိုเลยแกมทันเสียฤทธิ์ละอายีไปครับครับเฮ้เตียฮ้อเสียมาแลดีไตม์เหม็ด หนำแมจี้ยิ่นพี่หยอทินพอหยิ่นพี่หยอจ่อจ้าหยิ่นพี่หยอธรรมะโหมมารามันนาอะลีมะท้ารอมามันติเด่ดังนั้นดิโลสไตน์ถิ่นเปียวหยิ่นลูกหลีอีกုံลุงตู้โฮใจ่มาเป็นโซบิร่นำแมจี้อ่องลุ่นรีดาดิเดบุงนี้ดาวอุเซ็งโฮอุเซ็งลีดิลาลาเม้เดคะอุเซ็งมะนิดมโยชน์ซงเม้กวนโฮเม้ซั่วเม้ ไอ้หน่าบาเลยสออิ่มพยาดีโลนำแม้ជីอ่องบะโลหล่อละเลยครับครับอมုံซงเบโกเมงาไปร้องงามานำแม้ជីอ่องบาตะคูมาไม่รู้พูผู้ตุ๋มไหงกะตันทุนโมกุมาบะโลหนีตัวละเสียๆมานี่แหละป่าววิ่งจริงเม้ជីไล่ล่วงว่าไม่เทนปองหนีตัวดาครับครับเทนปองมาโกจောက်ล้นลูกชินล่ะชินล่ะครับตัดดิเงงๆเลิกเนี่ยตัดดิอภิเษกเมยะเมอเส้นติดอยากออโจซาเตะเปอร์ ไม่ยายบ่าทุ้ดว่ามะเลยอเมย์หลุเปียนบอกเลยเมย์อ่ะไม่ลุกနိုင်มุล่ะอ่ะลุกနိုင်เลยโหลตูเมย์ตีตัวมาซูโหลตะเนจิน้ออัยเช็งอเมย์โหลตีหยาซี้เมคูรออภีเนี่ยอเมย์ไม่見နိုင်ชาบอคุณน่ะต้องตรียะเลยโหจริงใส่ต้องปอกตัวเนาะดีโหลปวยจีนี่เมย์อภีเนี่ยอเมย์見ญายะยินเมย์รอยีโหลก็ดีโหล見กွင့်เล่เนี่ยปูจอกွင့်เมย์ยะเกย น่ะอดอก้าวมาบ่ถ้าแลอาจารย์เตียเนี่ยอโจเตียบ่เมียนกล้วตามะเมียนมาเนาะเมียนสีจินาเปล่าดาฮะทีนี้กระแมรดี้ผิดสีจินแก่เดอุเซ็งกระแมรดี้หาโมกุญญ์หมูอ่อมาอดอตันย้อนสิជីบาดเตราดอกโมกุญมาเว้เตมဲลุจ้วยจ่อท่าได้แต่ได้มะตาซูตะมีซูฤาจ่องมันตะเล้งมาตั้วเตบาดเนาะ ပါသောသူထသူနေခြင်းเนี่ยနေရာမှာမထ้านနိုင်ပါဘူးအဲ့တော့ဒီမြို့အပေါ်မှာစစ်မှန်တဲ့သာသနာကြီးတွေထွန်းကားစေခြင်းနေအလုံးဟာသာသနာကိုစစ်မှန်တဲ့အသည့်တရားတွေနဲ့မြတ်နိုးကြတာတွေကိုဖြစ်စေခြင်းလုံးဥစဉ်ကိုများစွာတိုက်တွန်းခဲ့ပါဒီနေ့ခမဲတော်ကြီးဖြစ်ခြင်းဖြစ်စေခြင်းဓာတွေကိုယေရှုဆက်ရင်နေဥစဉ်တို့ပူဇော်တာပါ သောသောကဗုဒ္ဓအပိုင်းကိုအတာထဥသူမင်္ဂလအပိုင်းရဲ့သီးသန့်ပုဂ္ဂလကြီးမန်းချက်ကိုပြောရင်ဥသူမင်္ဂလမိုးကုံမျိုးမှာနေုံလာဆန်း၈နှစ်ကြိမ်မွေးဖွားခဲ့ပါအခုကဆုံလာပြီနေဟာအမေနဲ့အဖေကပဲယဟန်အဖြစ်မွေးဖွားပေးလိုက်တဲ့ဒုတိယဂျိန်မြောက်မွေးနေဖြစ်ပါ ย ahan ဖြစ်ခဲ့တာဥဒုမင်္ဂလာလေဒီနှစ်ဒီချိန <c oughs> ်ဟာ55နှစ်တင်းတင်းပြည့်တဲ့နှစ်ပါပဲ။ဝါကအရင်ရတယ်နှစ်ကနောက်မှပြည့်တာ။เนาะအဲ့တော့ကစုံလားပြည့်ဝတ္တာဆိုတော့တဝါကြွတော်တဝါရပြီတနှစ်မပြည့်ဘူးပေါ့။အခု55ဝါ55နှစ်တင်းတင်းပြည့်တဲ့နှစ်။အဲ့တော့အမိဖါတို့ဣပထမတကြိမ်မိခင်ဝမ်းမှာမွေးဖွားလိုက်တဲ့မြေပေါ်မှာ မိခင်ဖခင်ကတပ်판မွေးဖွားပေးလိုက်တဲ့အမျက်ဆုံးဖခင်ဤသားတော်အဖြစ်ကိုရခဲ့တဲ့နေ့မှာအမိမေမှာလာပြီးတော့တတော်ကောင်းတို့ကိုကျေးဇူးလာဆက်ခြင်းဖြစ်ပါတယ်ဒီမိဘပေါ်မှာနေဒီရဲ့ကိုတောက်ပြီးတော့ဒီမိမှာပဲကြီးပြင်းလာခဲ့တဲ့လူတစ်ယောက်ဖြစ်ပါတယ်ဒါကြောင့်ဒီနေရာဒီဒေသကပုဂ္ဂိုလ်တွေကိုစင့်မှန်တဲ့သာသနာရဲ့အနိတာရအမြိုက်အယတာတွေကို ရစီခြင်းလုံးလို့နှစ်တိုင်းနှစ်တိုင်းဥစဉ်မပြက်မကွက်တက်ပေးနေတာတခြားပြည်နယ်နဲ့တိုင်းနယ်မှာနှစ်နှစ်ကိုတစ်ကြိမ်သားပါလေညံ့နေရပဲမိုးမိတ်ကအဖွဲလာပင့်လို့ပြောပါတယ်ဒီကကြီးမအားဘူးဥစဉ်ဒီဟာပြီးရင်မော်လမြိုင်ကိုပြန်ဆင်းရမယ်မော်လမြိုင်အောက်ပိုင်းတနင်္သာရီကရင်ပြည်နယ်ပိုင်းတွေတရားပွဲမပြီးသေးဘူးအဲ့တော့မော်လမြိုင်ပြီးရင်ဘိတ်ဟမ် မြဝရိကော့ဂရိတ်တံမင်ညနဲ့ဗအမ်မဟောဖို့ကြံသေးတယ်အဲ့ဒီကိုဆင်းရမြဲတကကြီးနောက်အကြောင်းညီညွတ်มาရမြဲအရှင်မြတ်မိုးကိုကိုနှစ်တိုင်းတက်သလားတက်ပါလေနောက်လဲတက်အောင်มาပါမပင့်တော့တဲ့အထိပေါ့လीနော်မြို့သူမြို့သားတွေမလိုချင်တော့ဘူးဆိုရင်လဲမလာယုံမဲ့ပေါ့အဲ့တော့အခု ला ပြီးဂျေဇူးဆတ်နေတာကဥစဉ်တိသလောက်တိနိုင်ကြပါစေနော် ဦးစင်းတို့ရသလောက်ရနိုင်ကြပါစီတာသနာရဲ့အနှစ်သာရကိုသိစေခြင်းလို့ပြောတာနော်အမှန်ပါပါအဲ့တော့ဘုရားအလောင်းလှူခဲ့တဲ့တုန်းကရိုးရိုးပါရမီလေးတင်ဒါနပြုတဲ့အချိန်လေးတင်အလူခံပုဂ္ဂိုလ်ကိုအမဲမျောနေတယ်ကြီးစားရှင်းတယ်နော်ရှင်းပါပြီတို့ချေပြားမမိပါဘူးမမိပါဘူးဟမ်မမိပါဘူးခုဦးသူမင်္ဂလာတန်းနိုင်သည်မဓာနာအမှုတွေပြုပါတယ် ခင်ဗျားတို့တူတော်ကောင်းတို့လူတဲ့ဓမ္မပူဇာဆိုတာဝုထုငွေဆိုတာဥသူမင်္ဂလာတို့เนี่ยမဆိုင်ပါဘူးအဲ့ဒီလူလိုက်တဲ့ငွေကိုသာသနာအတွက်အသုံးပြုအကျိုးရှိမဲ့နေရာတွေကိုအ ती သီထောက်ပံ့ပေးနေတော့ထောက်ပံ့မန်တိတဲ့အခါအလူကန်ပုပ်ကိုမြောင်မြားစွာရောက်လာပါတယ်ရောက်လာတော့သူမင်္ဂလာလဲလွတ်လွတ်လပ်လပ်မလူနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ရှိတာနည်းနည်း အလိုခံတဲ့လူကများများဖြစ်နေတော့စီစစ်ရတယ်ဝေဖန်ရတယ်တောင်းတလို့လည်းမပေးနိုင်ဘူးเนาะဘုရားအလောင်းတို့လှူခဲ့တာကတောင်းတလို့ပေးတယ်လိုချင်သလောက်ပေးတယ်နောက်ဆုံးသူစီလာမတောင်းနိုင်ရင်မရမှာစိုးလို့တောင်းလန်းစုံလန်းกว่าလန်းလိကမှာအလိုရှိတဲ့ပစ္စည်းရအောင်လို့လှူစရာဝတ္ထုတွေကိုအ sin ဖြည့်တင်ပေးထားတယ် เจราติเวมินญีอ่ะไอ้ปิศสีเนี่ยหลูย่ารากูอ้าไม่อยากได้บุหลออ่แม้สู้ยินหอดาณឧបปารมิเนาะปิศสีဥစ္စာโลเลသည်မရှိအောင်หลူတယ်ရှိသမယအကုန်หลူတယ်ဝေသန္တရာမင်းကြီးတို့ဆင်းပြူတော့ပါหลူတယ်ဆင်းပြူတော့หลူတော့သူ့ရဲ့မူကြီးမှတ်ရာသေနာပတိရာအကုန်ဝိုင်းကန့်ကွက်တယ်ဘာဖြစ်လို့လဲဆိုတော့ရှေးတုန်းကအုပ်ချုပ်တဲ့နေရာမှာမင်းနေမှာ ပြူတော်ဟာအာအကောင်ဆုံးလက်နဲ့ကိုပြဆင်ပြူရှိတဲ့တိုင်းပြည်ဟာဘယ်တိုင်းပြည်နဲ့တိုက်တိုက်နိုင်တယ်ဟိုတော်ကပြောတာဟိုဒါလည်းရှင်းအောင်ပြောရတာနော်အဲ့တော့ဗာဖြစ်လို့လဲလို့ဆိုတော့ဆင်ပြူရှိရင်ဆင်မဲတွေဟာဆင်ပြူ ਨਾਲ မကဲ့ရဘူးဆင်ပြူတော်ဟာဆင်မင်းခေါ်တယ်ဆင်မင်းရဲ့တွင်တန်ကြားလိုက်တာနဲ့ကြံတဲ့ဆင်အကုန်ပြေးတယ် ကုန်ကုန်ပြောရင်စင်ပြူတော့ဘလောက်စွမ်းလဲမြင့်ညာကနေစင်ပြူတော့ဟာရေရေထဲမှာကျင်ကြီးကျင်ငယ်မစွတ်ပါဘူးသူကမြင့်မြတ်တဲ့ပုဂ္ဂိုလ်ပါเนาะအဲ့တော့သူကျင်ကြီးကြောက်ကမိုးရွာလို့ခြောက်နေတဲ့ကျင်ကြီးရေစီးကြောင်းထဲပါလာပြီးမြစ်ထဲမျောလာမြင့်ညာကမျောလာမြစ်အခြေကဆင်တွေရေချိုးဆင်းလာရင်အဲ့ဒီဆင်ချီးနတ်နန်းရင်ဆင်ကမဆင်နတ်နန်းတာနဲ့ရေထဲမဆင်းရတော့ဘူးအနာမကရဲ့ အဲ့တော့ကြောက်တယ်ရှင်းတယ်အဲ့တော့ဆင်းပြူတော်ကအမှန်တန်မိုးမရှိဘူးလားမရှိပါဘူးဆင်းပြူတော်ရှိတဲ့အရာကမိုးလေဝသမှန်းတယ်တမရာဇီဥဒ္ဓတမမြတ်တာတဲ့ပူလွင်းကြီးမရှိဘူးအေးလွင်းကြီးမရှိဘူးစဉ်းစားနော်ခုတော်ကောင်းတို့မှာမိုးကုပ်မျိုးဦးစင်းတနစ်ပိတနစ်တက်လာတယ်မိုးကုပ်အရသာလေးပြန်ပြန်ပြီးခံစားတာပေါ့နော် လက်ပံလာဒီဘက်ကဝေပြူတော်ဒီဘက်တက်ရင်ဤကနေလေးလေးတွေးသွားရင်တွေ့လာတာမိုးကုတ်ပါလာတဲ့တပည့်တွေကိုကြွားဒီနှစ်မြို့ပေါ်ရောက်တဲ့အထိကြွားကြိတ်မရလိုက်ရှင်းလားရှင်းပါဘူးဟိုပူးလာနော်ရတုလူတွေဖောက်ပြန်လာဘာလို့ဖောက်ပြန်လဲဘာလို့ဖောက်ပြန်လဲ အခုပူဇော်ပွဲကြီးလုပ်နေပြီမိုးရွာလာပြန်ပြီဟမ်အပြင်ကလူတွေဟိုမှာတောခရရောက်ကုန်ပြီကဲရှိသေးအလုံးညီမဓမ္မဘောအာယုပြူထားပါတို့အတူတိတ်သွားပါလိုက်အဲ့တော့ရသည်ဥရုတွေဖောက်ပြန်လာခြင်းဟာလေသူတော်ကောင်းတို့ရဲ့ကိုခြင်းတရားပေါ်မှာမူတည်တယ်သူတော်ကောင်းတို့ရဲ့စိတ်နေစိတ်ထားပေါ်မှာမူတည်တယ်ရှင်းရဲ့လား လူတွေတန်းနေဆိုတာရှိမှလူနိုင်မှာပေါ့မရှိရင်ကျင်းသလားဥမတောင်းမှာမရှိရင်ဟော၊သွားပြီပြေတော့ဥပါတောင်းမလို့ကျင်းသလားအလောက်ကလည်းအခုကလှုပ်ပေါ့လှုပ်เสียလဲမရှိရောင်းွယ်ဖောက်ကားကလည်းအစင်မပြေအဲ့တော့ဥမတောင်းမှာသီလစောင့်မယ်ဆိုရင် ဟုတ်လားဓမ္မသဘောကဥမတောင်းမသီလစောင့်အားမလားဥမတောင်းအောင်သီလစောင့်အားမလားသီလစောင့်အားမလားဥမတောင်းအောင်သီလစောင့်အားအဲ့တော့ဘောင်းပြောင်းပြန်ပြန်လိုင်းရင်သီလစောင့်မဥမတောင်းအောင်ကျင့်သလားမရှိလို့မလူလို့လူမအေးဒီတော့တစ်ကြောင်းကြံနေတယ်ရှင်းသလားရှင်းပါတယ်ဘာဖြစ် denn หลู e. go go ba, ่มาชื่อมาอกูโกขงกองอาลีเน right ี่ยชื่อตลอดหลู่รอบ่ผิดพุล่ะเอริอลูธานะฤดีโกบวะหนึมอ่องลุ้งနေดาล่ะโกโกโก่မြင့်တင်နေดาล่ะตဘောဘောင်းอ่องလုတ်ပါအဲ့တော့ဝေသန္ဒရာမင်းကြီးဆင်ဖြူတော့ ला อลู칸เนี่ยပုဂ္ဂိုလ်ချက်ချင်းหลူလိုက်နောက်ကအကုန်ဝိုင်းကြံ့กွက်တယ်ကြံ့กွက်တော့သူว่าပြောလેဆင်ဖြူတော့တွင်မဟုတ်ဘူးတဲ့โกว่าပြောတယ် စင်ပြိုရရှိမှအရှင်မင်းကြီးသူများတိုင်းပြည်ကိုလွှမ်းမိုးနိုင်မလားအခုစင်ပြိုရမရှိလို့သူများကတင်တိုင်းပြည်ကိုလာလူရင်ဘလို့လို့မလဲတဲ့မင်းအဖြစ်ကိုလိုချင်တဲ့ဆိုရင်လေပေးမယ်ငါ့ကိုကျွန်ပြူအောင်မယ်ဆိုရင်လေငါကျွန်အဖြစ်နေအောင်မယ်ရှင်းလားရှင်းပါတယ်မင်းကြီးကိုငါကျွန်ဖြစ်ချင်တယ်မင်းကိုအခိုင်းအဖြစ်နဲ့ငါနားလာနေဆိုရင်လေနေမှာတဲ့ ศีลบิณฑบาตก็ไอ้สิ่งမျိုးชื่อปุไม่เลยปุธานะอุปธานะปรมัตถะอัตหลู่มาเลยโซงั้นแหละหลู่มั้ยตีหวยมิ้นนี่ปยัตบงคนุษสิ่งเตะไปแล้วงาไม่หลู่วุด่าบาชื่อแหละโลกะมาไม่หลู่อย่าซี้ด่าบาชื่อแหละงาใต้ปี่เด้มางัดหมกคองบ้าบี้โช่เตะณีได้หลู่ชื่อเด้ล่ะดูซิซี้ နေတိုင်းအလူပြီးတော့အလူပေးနေတော့သူ့တိုင်းပြည်တဲ့ကပုဂ္ဂိုလ်တွေဟာမရှိစင်းရဲတာမရှိပါဘူး။မရှိစင်းရဲတာမရှိတော့ဘူးဆိုတော့တကောလဲမရှိပါဘူး။တ random သာရောမရှိပါဘူး။ဟော။ကြည်ကြည်မြတ်မြတ်တဲ့ကရုဏာတရားနဲ့မင်းကောင်မင်းမြတ်ပြီးပြီးတိုင်းသူပြည်သားအပေါ်မှာချမ်းသာစေချောင်းမေတ္တာလောင်ပြီးအုပ်ချုပ်တော့သူ့တိုင်းပြည်မှာ တရာဥသမရှိတော့တခိုးမရှိတော့လူလိင်မရှိတော့အလုံးချမ်းချမ်းတာတာနေရတယ်အဲ့တော့အလူကန်တောင်တဖြည်းဖြည်းနဲနေလာတယ်သူကလှူရတာအားမရဘူးအဲ့တော့သူပါလောက်တဲ့လဲဆိုတော့တကယ်လို့များဒီချိန်ငါမြက်လုံးလိုခြင်းတယ်ဆိုလဲငါဖောက်လူမဲရှင်းသလားဤအဲ့ဒါလိုလေနှလုံးသွင်းလိုက်တော့ကြားမင်းဟိုမှာမနေနိုင်ဘူးကြောက်လှူရင်တော့ငါနေရာလုတ်ပြီဟမ် ဘကြကြောက်ဖြာတင်းပြီတင်းတော့ငါနေရလူမဲ့လူရှိသလားဆိုကြီးလိုက်တော့အောက်မှာဖရာလောင်သိဝိမင်းကြီးကဒီအကျံကြံနေတယ်တွေ့ကြသေးတာဗောဟိုဟိုလားမသိပါဘူးရှောက်ကြံနေတာဒီမှာကြောက်ဖြာတင်းလာပြီသွားဆန်းလိုက်အောင်မယ်ဆိုခတ်တီနေလူမမာခြင်းအောင်ဆောင်းမျက်စိကန်းတဲ့လူအိုကြီးရောင်ဆောင်းပြီးတော့တင်းမင်းကြီးတဲ့ဒီမှာမျက်စိကန်းနေတာမျက်စိအလူပေးပါဆိုတော့ ပြာလောင်တိဝိမင်းပညာရှိပဲဘုံတော်ဆင့်มาနေတယ်အလူခံရောက်လာတယ်ဆိုတော့ဒီလူခံပေါပေါဆဆတော့မဟုတ်ဘူးဟမ်သိနေပါရဲ့ဗျာသဘောပါလားအတလောအမြင့်နေရာတက်နေတာတောင်လားလူခံတယ်ဆိုမှတော့ဒီလူခံပေါပေါမဟုတ်ဘူးအုပ်ချမျက်ပေါက်မဟုတ်ဘူးမှန်ပါဗျာဟမ်အဲ့တော့ဒင်းငါစိတ်ကြံသိလို့လာတဲ့လူခံပဲတဲ့သင်ဟာမြည့်မြတ်တဲ့လူခံပဲဖြစ်မယ်ကြက်လာဆန်းဆေးသမားခေါ်လိုက်တယ်ခေါ်ပြီးတော့ငါမျက်လုံးဖောင်းပေးလိုက် จีนเหรอเออนี่滅လုံးพ่องနေတဲ့အချိန်မှာသူ့စိတ်ထဲမှာလေဒီ滅လုံးပုံမှာနှျောခြင်းမရှိပါဘူးခဏကြီးခြင်းမရှိပါဘူးတွန့်ဆုတ်ခြင်းမရှိပါဘူးမရှိဘူးတဲ့จีนน่ะကလားမရှိပါဘူးအဲ့တော့စင်ပြူတော်လူတုံးကလဲသူ့စိတ်ထဲမှာတွန့်ဆုတ်ခြင်းမရှိပါဘူးခဏကြီးခြင်းမရှိပါဘူးจีนน่ะကလားမရှိပါဘူးဒီစကားတွေအလကားပြောနေတာမဟုတ်ဘူးเนาะ ဟမ်အလူလေးတစ်ခုလို့ငါနာမည်ကြီးညာဘေးဦးလीဟမ်ကန်ညင်းတုတ်ဆုပ်ချင်းဆိုတာဒါဟိုပြောတာအခုတရားပွဲတွေလုပ်တဲ့ခါတဘူတွေချမ်းသာကြီးပွဲအတွက်လာပြင်มาတယ်ပြီးတော့အဦးစင်းကတစ်မျိုးကိုနှစ်ကြိမ်တက်ဖို့မဖြစ်နိုင်ပါဘူးလို့ တဏ္ဍ so one ိုင်ကံလုံးကိုသူ့အလဲနဲ့သူပေးနေရတော့ဥစဉ်ကိုခွန်းလို့ပေးပါဥစဉ်ကမဟုတ်ဘူးမြို့သူမြို့သားအားလုံးအတွက်ပေးတာပါအောင်းနန်းကိုပေးတာလည်းမဟုတ်ပါဘူးထင်းရှူးကြံကိုပေးတာလည်းမဟုတ်ပါဘူးဖောင်တော်ဦးကိုပေးတာလည်းမဟုတ်ပါဘူးချမ်းသာကြီးကိုပေးတာလည်းမဟုတ်ပါဘူးဒီလိုမြို့သူမြို့သားအားလုံးရဲ့ဗုဒ္ဓဓမ္မတန်ခိုးပူဇော်ပွဲကြီးဟာမြို့သားအားလုံးအတွက်ပေးတာပါပေးတာရှင်းလားရှင်းပါတယ်ပုဂ္ဂလဒိဋ္ဌာန်နဲ့ပေးခြင်းမျိုး ไม่เข้า <cado> ปับ <sociedad> ูโลเอราမျို S းတိုင်းမျိုးတိုင်းကိုဒီတိုင်းမှာပဲဒီมาလဲအခုဝိုင်းဝန်းရွှဲဆောင်ကြတာလေးတွေပြတော့အလုံးစိတ်ချမ်းသာပါတယ်ငုတ်ခါအသင်းတွေအသင်းတွေအသင်းတွေအကုန်လုံးสุบောင်းပြီလှုပ်ကြတယ်သူအသင်းလှုပ်တာငါအသင်းလှုပ်တာလှုပ်ဆဲလို့သိလားမรู้ပါဘူးကြိမ်းသလားကြိမ်းပါတယ်ရာတစ်ပွဲလှုပ်တယ်ဆိုတော့မျိုးသူမျိုးသားအားလုံးมาတာဝန်ရှိမရှိရှိပါတယ်ဘာချို့จုံတွဲရတာလေးတွေဦးစเนเนပြောပြ သာသနာအလံနေထောင်တဲ့အခါမှာဝိုင်းပီးလှုပ်ကြတော့တိတယ်လို့ရှိတယ်မတိတယ်လို့ရှိတယ်တချို့အလံကိုဇောက်ထိုးခြစ်တာတယ်ဟုတ်ပါဘူးနော်ဇောက်ထိုးဆိုတာကအပြာကအထက်ကနေရမြင်တမပါဗျာအစကတည်းကယေးဆွဲတဲ့ဒီအလံတော်ကိုယေးဆွဲပြေးတဲ့ပုဂ္ဂိုလ်ကအမေရိကန်ကဘိုလ်ချုပ်ကြီးတယောက်ကယေးဆွဲပြေးတာဖြစ်ပါတယ်အဲ့ဒါကိုတချို့လာမေးပါသေးတယ်အပြာရောင်အထက်ကရှိနေတာမာဆလာအယောင်လားတဲ့ဒီလိုမေးတာရှိတယ် อ๋อញံဖြင်းလိုက်တဲ့အတွေးတွေဒီအလံဘယ်ကလာလဲမင်းသိအောင်လို့။သာသနာအလံကမင်းတို့မြန်မာနိုင်ငံကလုထားကိုမဟုတ်ဘူး။ရှင်းလား?ရှင်းပါပြီ။ရောင်ကြီးတော့60ွယ်အထိန့်မတ်နေနဲ့ဒါအာကာသဒဇာဖြင့်ကောင်းကင်ကြီးရလောကတာတစ်ခုလုံးကိုအုံမိုးထားတဲ့အတွက်ရောင်ကြီးတော့60ွယ်တည်းယောင်တဲ့အာကာသအယောင်နဲ့ကို ဆဆပြီးတော့အပြာရောင်ကိုထိတ်ဆုံးမှာထားထားခြင်းဖြစ်တယ်ရှင်းတယ်နော်အဲ့ဒါဟိုသဘောမပေါက်ဖွဲနေဧဒလိုတိမ်ပြင်းတဲ့စိတ်ဓာတ်တိမ်နဲ့မေးတာ၄လဲတမုံကြီးရှိသေးတယ်ရှိသေးတော့အဲ့ဒီမှာတချို့ကအလန်ကြီးပြောင်းပြောင်းဖြစ်နေတယ်ဒါလောက်မသိဘူးလားလာអော်တဲ့လူတွေရှိသေးတယ်နော်အမှန်ကပြောင်းပြောင်းမြင်လာရင်မြင်တဲ့လူမှကြောက်ဝံရှိတယ်သိတဲ့လူမှ damage ดีหลูอ่ะต้อเปลี่ยนไปเลยไม่เอาหุล่ะไม่เอาครับเอ้ยดาดิหลูไม่หมอบอู้ดิหลูกว่าโกได่ผုတ်โกได่แล่ไล่ย์โกได่กู้โตไม่เอายะเลยပြီးတော့အနည်းရ <Price. S 1> ှ ke, ိတယ်လူလည်းမဟုတ်ဘူးกว่าတို့อ่ะดาเลตริท้าရဲ့ตาธนาဆိုတာอถ่မျှดาเลတော့ဖြင့်တို့อ่ะຫມ້າလို့မဖြစ်ဘူးดาเลမင်းတို့ตีအောင်ดาเลຫມတ်ท้าจักกว่าមិត្ទាថាပြီးပြောရင်မရဟุล่ะไม่เอาครับเออเราก็ตู้เราတစ်รอบมาไม่ตีตลอดๆวายลุเตเท็จแล้ว तू မပါဘူးดาวဟုတ်ดาชิเล้งမျိုးက ဦးဇေနုပညာတစ်ခုယက်လာပါလေဒီကအပေါင်းအသင်းနေလဲအကုန်မှတ်ထားပေါ့နော်ဟိုမှာကဦးဇေနုတရားကိုရေထဲမှာပါတဲ့မှတ်တမ်းလေးတွေကြည်ပြီးတော့သူတို့ကရမ်းလှောက်ရတာဒီကွေမှာဒီလိုလှုပ်ထားတယ်ဟိုကွေမှာဟိုလိုလှုပ်ထားတယ်သူကဒီလိုပြင်ဆင်မယ်ဒီလိုပြင်ဆင်မယ်ရမ်းလှောက်တာအဲ့တော့မပြီးခင်ဘေးကဝိုင်းပြောမဲ့ပုဂ္ဂိုလ်မြန်မာလူမျိုးဆိုတာဒါပဲမပြီးခင်ဗမာမမြင်စင်နဲ့ရှိတာဝို့နော်အဲ့တော့ဝိုင်းပြောကြတော့ဟိုကပညာရှင်ကအဲ့ဒီတာစီလိဋ္တဝံဂက တ भी တော့ချက်ချင်းဇာရွတ်တွဲရောက်ကောက်ယူပြီးတော့အကျံရတာ ਨੇ ရေးလိုက်တယ်တဲ့အကျံပေးသူတာဝန်ယူဟုတ်လားအဲတော့အကုန်သူတို့အကုန်မှတ်ထားပေါ့ဟုတ်လားနေရာပုံကိုတွေဒါအဲ့ဒီပညာသိကောင်းတဲ့ဦးစင်ရခဲ့တဲ့အကျံပေးသူတာဝန်ယူရှင်းဟမ်ရှင်းပါဘူးခုအားလုံးမှာတာဝန်ရှိမရှိရှိပါဘူးကြည့်ဒီမျိုးကအလံတစ်ခုပြောင်းပြန်လှုပ်ထားရင်ဒီမျိုးသာအားလုံးအချက်ကွဲမဟုတ်ဘူးလားဟမ် ဒီအတင်းတင်းန <laughs> ဲ့အွှဲ့ခ <laughs> ွဲမှာလာတမျိ <laughs> ုးသားလုံ <laughs> းမြို့သားအလုံးနဲ့ဆိုင်သလားမြို့သားအလုံးကဲမိုးကုံမြို့သားတယောက်ကတခြားအရာมาသွားပြီးလိင်နေတယ်အဲ့ဒီကောင်လူလိင်ဘယ်မြို့သားတို့အဲ့တော့မိုးကုံသားတွေဆိုជីပေါင်းလာပြီရှင်းလားရှင်းပါပါဘယ်တဘောအောင်သလားအဲ့တော့အလုံးမှာတာဝန် เออเอ้อแล้วท e ีนี Go, o, du, o, i, ้ศาสนาเหล่านี้ไม so ่ญูไม่เปี่ยวกวยผู้ทวงก้าผู้อ่ะแหละตัวรองของล้วนล้วนโหมเชื่อเนาะเชื่อครับโกหลู่မျိုးออดตั้นไม่จ่าผู้เลยเชื่อครับโกမျိုးถูမျိုးซ้าฤอสินตั้นญิ้มผู้เลยเชื่อครับดูฤดูฤมาตาวันซิเหรอตะมีเหรออ้าลงมาเชื่อครับเจินะล่ะเชื่อครับก้าวมั้ย อันนี้พญาสิงห์โกรหมญ์ญาติพญาผิดพ่อด้วยตูหลุแก่น่ะเอ๊ะดิโลตีหุมินญีพี่เนี่ยเม่ล้งนี่พ่อหลุแก่น่ะจริงแหละกองเกงก็เจ๋อก็เน้อุ้มเลยเชื่อล่ะเชื่อมาตู้อ้อยโกโลอ้อยพ่อไปแก่ล่ะส่วนใหญ่ตมุ่ยเนี่ยเลซินมะกะดังเนี่ยตูอมญาญีไปสัดแค่ได้โซราไม่เตจาหุล่ะเตจาครับฐานะไม่กาได้หุทีนี้อูบงนี่สร้อตีละบ้านโกอูซาไปเบียว နော်ကစုံလားပြင်းနေမှာတို့ဘာနဲ့ပူဇော်ကြတို့အဲ၈ပါးသီလစောင့်ထိန်းခြင်းဖြင့်ပူဇော်ကြပါဥစဉ်နှိုးဆော်ထားတာမရှိဘူးလားမရှိပါဘူးဆောင်းဆောင်းကြရလာဆောင်းပူဇော်ပါဘုရားဆောင်းတဲ့လူဆောင်းပြီးတော့မဆောင်းတဲ့လူ